လက်တင်ဆက်ပေးမှာကတော့ဒီ CIF demo နဲ့ပတ်သက်တဲ့အကြောင်းအရာလေးပေါ့နော် CIF demo တရားဝင်ထုတ်ပြန်ချက်တွေထွက်မလာတဲ့အတွက်ကားအယောင်ဝယ်ဈေးကွက်ကတော့ရပ်ဆိုင်းရမယ့်အခြေအနေအထိကိုဖြစ်ပေါ်နေတယ်ဆိုတဲ့အကြောင်းအရာပါပြည်ပကနေတင်သွင်းတဲ့ကားတွေရဲ့စိတ်ကမ်းရောက်တန်ဖိုးဖြစ်တဲ့ CIF တတ်မှတ်ချက်ကတရားဝင်မထွက်ရှိသေးတဲ့အတွက်မြမကားဈေးကွက်ဟာဆိုရင်အယောင်ဝယ်တွေရပ်ဆိုင်းရမယ့်အခြေအနေအထိကိုဖြစ်ပေါ်နေတယ်လို့ရန်ကုန်မှာရှိတဲ့ကားဝယ်ရောင်းသမားတွေကလည်းပြောခဲ့ပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်အစောပိုင်းရက်တုန်းကဆိုရင်ဒီ CIF demo တွေပေါ့နော်ထွက်လာတယ်ဆိုပြီးတော့ဒါသတင်းစာတချို့နဲ့လူမှုကွန်ရက်ဆာမနာတွေမှာထုတ်ပေါ်ရေးသားတာတွေရှိခဲ့တယ်အဲ့တုန်းကဆိုရင်တော့ဒါအယောင်ဝယ်အနှဲငယ်ဖြစ်လာတယ်ဆိုပြီးတော့လည်းပဲဒါဝယ်ရောင်းသမားချို့ကနေပြောဆိုထားတယ်ပေါ့အခုဆိုရင်တော့ဒါ CIF ဝင်ထွက်ပေါ်မလာသေးဘူးဆိုပြီးတော့သက်ဆိုင်ရာလည်းပဲဒါပြောဆိုထားတာရှိတယ်လေဒီလိုမျိုးဆိုတဲ့အခါကျတော့အခုဆိုလို့ရှိရင်တော့ဒါကားဝယ်ရောင်းဝယ်နဲ့ပတ်သက်ပြီးတော့ CIF demo ကထွက်မလာတဲ့အတွက်ကြောင့်လို့ရက်ဆိုင်လူနေပါဒါဖြစ်နေတဲ့အခြေအနေမျိုးပေါ့နော်CIF တံမိုးရီယာဆိုရင်ဒါနှစ်ဆင်ဆိုရင်တော့ဒါနှစ်တစ်နှစ်ရဲ့ဒီနောက်ဆုံးလာပေါ့နော်ဒီဇင်ဘာလဒါမှမဟုတ်လို့ရှိရင်နှစ်နောက်တစ်နှစ်ကဆော်ပိုင်းမှာဆိုလို့ရှိရင်ဒါထုတ်ပြန်လေးရှိတယ်ခုလက်ရှိမှာတော့ခုနှစ်တည်းမှာဆိုလို့ရှိရင်ဒါဖေဖော်ဝါရီလတည်းရောက်လာပြီခုလက်ရှိချိန်အထိပဲဒါမထွက်ပေါ်သေးတဲ့အခြေအနေပေါ့ဒါကြောင့်လည်းပဲဒီကာသမားရီအတွက်ကအဆင်မပြေမှုတွေလည်းပဲရှိနေကြတယ်ရှိနေရပါဟုတ်ပါတယ်ခုလက်ရှိမှာဒီ CIF တံမိုးထွက်မလာသေးတဲ့ပေါ့နော်တရားဝင်ထုတ်ပြန်ချက်ထွက်မလာသေးတဲ့အတွက်ကြောင့်မလို့အဆင်မပြေမှုတွေရှိနေရရင်လည်းပတ်သက်ပြီးတော့လည်းပဲဒီကားကျိုးတော့ဆောင်နေပေါ့နော်တို့ဆိုလို့ရှိရင်ဒီဒိုင်ဖုန်းဆက်သွယ်မြန်မြန်တော့မှလည်းပဲဖြစ်ပါတယ်ခင်ဗျာဟယ်လိုဟုတ်ကဲ့ပါပြောပါဟယ်လိုဟုတ်ကဲ့ဦးငွေဆန်မင်္ဂလာပါခင်ဗျဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ပါရှင်ပထမဆုံးအနေနဲ့သိချင်တာပေါ့နော်ဒီအကောက်ခွန်ဘက်ကနေ CIF တံမိုးတွေကိုတရားဝင်မထုတ်ပြန်သေးဘူးဆိုတော့အခုလက်ရှိမှာရောကားအယောင်းဝယ်အခြေအနေတွေဘယ်လိုဖြစ်ပေါ်နေမလဲဆိုတာသိချင်ပါရှင်CIF တံမိုးအတိအကျမထွက်သေးတဲ့အတွက်ကြောင့်မလို့ရောင်းတဲ့သူဘက်ကလည်းဒိန်းလုံးတက်မှတ်ပြီးတော့ရောင်းလို့မရဘူးဝယ်တဲ့လူတွေကလည်း CIF တံမိုးမထွက်တဲ့ကြောင့်ကားတွေကတက်မလာကြမလားမသိတဲ့အတွက်ကြောင့်မလို့သူတို့ကနေပြီးတော့ဆုံးဖြတ်ရခဲ့ပြီးတော့ကားရောင်းဝယ်အခုချိန်မှာတော့ဘာမှမဖြစ်တဲ့လောက်နေပါဖြစ်နေတာပေါ့ဟုတ်ကဲ့ခင်ဗျာဟုတ်ဟုတ်ကဲ့ဒီလိုမျိုးပေါ့နော်ဒီရဆိုင်လူဖြစ်နေတဲ့အခြေအနေကဒီမော်ဒန်မြင်ကားတွေရောမော်ဒန်နင်းကားတွေမောနှစ်ခုလုံးမှာဒီလိုမျိုးဖြစ်နေတဲ့အခြေအနေလားမသိဘူးခင်ဗျာဟုတ်ပါတယ်ဟိုဟာမော်ဒန်နင်းကားတွေရောမော်ဒန်မြင်ကားတွေရောနောက်ပြီးတော့ဟိုသူကဟိုစလိကတ်ကားနဲ့ဟိုဖရီပါမင်ကားရှိတယ်လေဟုတ်ကဲ့ခင်ဗျာဖရီပါမင်ကားရှိတယ်အဲ့နှစ်ခုလုံးမှာပါအကျိုးသက်ရောက်မှုဖြစ်တာပါဟောဟုတ်ကဲ့ခင်ဗျာဟုတ်ဟုတ်ကဲ့ပါဒါပေမဲ့ပြီးခဲ့တဲ့ရက်တုန်းကတော့ဒါသတင်းစာအချို့မှာပေါ့နော်ဒီလူမှုကူရက်တွေမှာထွက်လာတဲ့ဟာရှိတယ်ပေါ့နော်ဒီ CIF တံမိုးတွေထွက်လာတယ်ဆိုပြီးတော့လည်းပဲဒါပြောဆိုထားတာရှိတယ်အဲ့ဒါလေးရောဘယ်လိုမျိုးအခြေအနေလဲမသိဘူးခင်ဗျအဲ့ဒါလေးကတော့ဟိုဟာပေါ့နော်ဟိုဒီဘက်ကနေပြီးတော့တချို့လုပ်ငန်းရှင်တွေရှိတယ်တချို့ကဟိုအယောင်းဝယ်တနိုင်တစ်ပိုင်းယောင်းဝယ်သူတွေရှိတယ်သူတို့ဖြစ်ချင်တဲ့ဌာနနဲ့2015မှာတော့ထွက်ထားတဲ့ CIF ကိုဟိုဟာသူကအခြေပြုပြီးတော့အဲ့ဒီပုံမှာနည်းနည်းကွာဟိုပြောင်းလဲမယ်လို့ပြောတာပေါ့ပြောင်းလဲမယ်ဆိုတာ CIF ကို2016မှာကျဲဈေးနှုန်းတန်ဖိုးတွေကိုလျှော့ပေးမယ်လို့ပြောတော့အဲ့ဒါကိုဖြစ်ချင်တဲ့ဆန္ဒနဲ့သူတို့ကဒါအများဖြစ်နိုင်မလားဆိုတဲ့ပုံစံမျိုးနဲ့ပြောကြရင်လည်းအဲ့လိုလူမှုကိစ္စမှာအဲ့လိုပြန်နှံ့သွားတာပေါ့ဟုတ်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါဆရာဒါဆိုရင်ဒီ CIF နဲ့ပတ်သက်ပြီးတော့ပေါ့နော် CIF ကဒီကားတင်သွင်းတဲ့လူတွေအတွက်ဆိုရင်ဘယ်လောက်ထိအရေးကြီးသလဲဆိုတာကိုလည်းပြောပြပေးပါဦးရှင်ဘလောက်ထိရည်ကြည်လဲဆို CIF က CIF ရဲ့သဘောကဒီစိတ်ကမ်းရောက်တန်ဖိုးသတ်မှတ်တာလေဟုတ်ကဲ့စိတ်ကမ်းရောက်တန်ဖိုးသတ်မှတ်တယ်ဆိုတော့ဒီစိတ်ကမ်းရောက်တဲ့တန်ဖိုးသတ်မှတ်လို့မရဘူးဆိုလို့ရှိရင်ဟိုဒီအကြောင်းဝယ်လုပ်တဲ့လူတွေအနေနဲ့လေလံနေပြီးတော့ဟိုဟာပေါ့ဒီဗမာနိုင်ငံကိုဟိုဟာလေလံဆွဲပြီးတော့ဝယ်တယ်ဝယ်တော့ဒီကနေတန်ဖိုးမဖြတ်နိုင်တဲ့အတွက်ကြောင့်မလို့ဒီမှာအကြောင်းဝယ်လုပ်တဲ့အချိန်ကြတော့ဟိုဈေးနှုန်းသတ်မှတ်လို့မရဘူးဈေးနှုန်းသတ်မှတ်လို့မရဘူးဆိုတာမြင့်သွားခဲ့လို့ရှိရင်လည်းဒါဝယ်တဲ့လူတွေအတွက်နင့်လာမယ်ညော့သွားခဲ့လို့ရှိရင်လည်းရောင်းတဲ့လူတွေအတွက်နင့်လာမယ်အဲ့ဒီအကျိုးသက်ရောက်မှုကတိုက်ရိုက်ဖြစ်နေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီလုပ်ငန်းအဆင်မပြေနိုင်ဘူးပေါ့နော်ဟုတ်ကဲ့ခင်ဗျာဟုတ်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်ဒီဥစ္စာက CIF ထွက်မလာသေးတဲ့အတွက်ကြောင့်မလို့ဒီကားဝယ်တဲ့သူတွေရောပေါ့နော်ဒီရောင်းတဲ့သူတွေတက်ကပါဒါအဆင်မပြေမှုကြီးရှိနေတဲ့အခြေအနေပေါ့ဒီလိုမျိုးဆိုတဲ့အခါကျတော့ဒါအမြန်ဆုံးထွက်လာဖို့အတွက်ကိုလည်းပဲအကုန်လုံးကတော့ဒါမျှော်လင့်နေကြမှာပေါ့နော်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ဒါမဲ့လေတခုရှိတာကဒီလိုမျိုး CIF တံမိုးတွေထွက်မလာသေးဘူးဆိုတဲ့ခါကျတော့ဒီအခွန်ဆောင်တဲ့နေရာမှာဘယ်လိုမျိုးတွေဒါဆောင်ရွက်လဲမသိဘူးခင်ဗျာ2015ဒါ CIF နဲ့ပဲအဲ့လိုမျိုးပဲဆောင်ရွက်ထားလားမသိဘူးဟိုလောလောဆယ်မှာတော့2015မှာဟိုဟာပေါ့မှားယူတင်သွင်းထားတယ်ပေါ့အဲ့ဒီ2015မှာမှားယူတင်သွင်းထားတဲ့ဥစ္စာကြီးက2015ဘာမေကဟို consignment ရှိရလေဟုတ်ကဲ့ခင်ဗျာအဲ့ဒီ2015 consignment ဘာမေနဲ့သွင်းထားတဲ့ကားတွေကတော့အခုလောလောဆယ်မှာတော့2015แกมเนี่ยตําโบเนี่ยเว้ยถ้าหัวช่องพี่รอดานี่ก็ย้อมเว้ยหลุดๆยาไปอะกูที2016 CIA ไม่ถั่วได้ด้วยจังหมด2016มามาอยู่ในเนี่ยกายก็ก็มาย้อมเว้ยหลุดๆไม่ได้ในตัวขึ้นเนี่ยครับอ๋อโอเคครับครับ
ဟုတ်ကဲ့ပါကုလိုမိုကျွန်တော်ဒီကနေ့ good morning မြန်မာရဲ့ day phone ဆက်သွယ်မြန်မာမှုအစီအစဉ်မှာကုလိုကုညီပါဝင်ဖြည့်ဆိုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျ။အဲဟုတ်ကဲ့ကျွန်တော်ကလည်းကျေးဇူးတင်ပါတယ်ကျွန်တော်တို့အရောင်းဝယ်လုပ်တဲ့လူတွေအတွက်ကိုဒါအင်မတန်မှအရေးကြီးတဲ့ကိစ္စဖြစ်နေလို့ဒီလိုမျိုးဟိုဟာမေးမြန်းတဲ့အတွက်ကိုအားလုံးသိရတဲ့အတွက်ကြောင့်မလို့ကျေးဇူးတင်ပါတယ်လို့ကျွန်တော်ကလည်းပြောကြားလိုပါတယ်။ဟုတ်ကဲ့ပါခင်ဗျ။ဟုတ်ကဲ့ပါအခုဆိုလို့ရှိရင်ဒါ CNF တံမိုးပေါ့နော်ဒီကုလရှိချင်းဒီတရားဝင်ထုတ်ပြန်ခြင်းမရှိသေးတဲ့အတွက်ကြောင့်မလို့ဒီကားရောင်းဝယ်စီကွက်ဒါဆိုလို့ရှိရင်ရဆိုင်လူလီမာဖြစ်နေတဲ့အခြေအနေရှိတယ်ဒါနဲ့ပတ်သက်ပြီးတော့ဒီကားတင်သွင်းရောင်းချသူတူဖြစ်တဲ့ပေါ့နော်ဦးမေဆန်ဒိုင်ဖုန်းဆက်သွယ်မြင်မြန်ခဲ့တာဟုတ်ပါတယ်ရှင့်ကုလရှိချင်းဒီ CNF ကလည်းပဲဒါကောလာဟလာတွေပဲထွက်နေတဲ့အခြေအနေမျိုးတွေရှိတယ်ပေါ့နော် CNF တံမိုးနဲ့ပတ်သက်ပြီးတော့လည်းပဲဒီကားဝယ်ရောင်းသမားတွေကတော့ဒါအမြန်ဆုံးပေါ့နော်ဒီတရားဝင်ထုတ်ပြန်စီတော့ပြန်ပေးစီခြင်းပဲလဲပဲဒီအခောက်ခုံဦးစီးဌာနသူတို့တွေအနေနဲ့ကတော့ဒီ MRD ဖွဲ့မြင်မြတ်မှုတွေရဆိုလို့ရှိရင် website မှာပေါ့နော်တင်ပြီးမှသာတရားဝင်ထုတ်ပြန်ပေးသွားမယ်ဆိုပြီးတော့လည်းပဲဒါသူတို့ကတော့ပြောဆိုထားတာလည်းပဲရှိပါတယ်ခင်ဗျ